ကျွန်တော်ရှေ့ရအပိုင်းလေးတွေရသွားရင်နောက်ထပ်ပိုင်းလေးဆက်ပြီးတော့လေ့လာကြမှာနော်အဲ့တော့ဒီတစ်ခါကျရင်လေယာတွေခွဲထုတ်တဲ့အပိုင်းလေးပေါ့နော်လေယာခွဲထုတ်တယ်လို့လည်းပြောလို့ရတယ်ဟိုရှိပြီးသားမူရင်းပုံတွေကနေပြီးတော့မှကိုလိုချင်တဲ့အပိုင်းလေးကိုထွင်းပြီးတော့ယူထားတဲ့အပိုင်းလို့လည်းပြောလို့ရတယ်ပေါ့နော်အဲ့တော့ဒီကတော့ကျွန်တော်တို့ရှေ့မှာ tools တွေလည်းရပြီ setting တွေလည်းအများကြီးရခဲ့ပြီဆိုတော့ဟို trade to လေ့ကျင့်စရာမလိုပါဘူးလေ့ကျင့်ခန်းလည်းမရှိပါဘူးသဘောတရားလေးတော့ပြောပြပေးပါမယ်နော်ဘယ်လိုမျိုးလဲဆိုရင်ကျွန်တော်ရှေ့မှာသုံးခဲ့တဲ့အင်ကြီး design လေးလို့ပြင်စပင် design လေးတွေပင်လူခန္ဓာကိုယ်လေးတွေရှိမယ်ဒါတွေပေါ့နော်ဒါတွေအားလုံးကျွန်တော်တို့ကကိုရှိမှာလာကူတဲ့ဓာတ်ပုံလေးပဲဖြစ်စေ line ပေါ်မှာတွေ့လိုက်တဲ့ဟို Facebook မှာတွေ့လိုက်တဲ့ပုံလေးတွေပဲဖြစ်စေပေါ့နော်အဲ့ဒီကနေမှကိုလိုချင်တဲ့အပိုင်းလေးကိုကျွန်တော်တို့ပန်တူးနဲ့ပြန်ထွင်းမယ်ထွင်းပြီးသွားလို့ရှိရင် file တစ်ခုထဲမှာကျွန်တော်တို့အားလုံးစုထည့်ထားလိုက်ပေါ့နော်စုထည့်ပြီးသွားလို့ရှိရင်အဲ့ဒါကို PSD file လေးနဲ့တင်ထားလိုက်ပါတင်ထားပြီးသွားလို့ရှိရင်ကိုကနောက်တစ်ချိန်ကျလိုအပ်လို့ဥပမာအင်ကြီးလေးအစားထိုးချင်တာပဲဖြစ်မျက်နှာလေးပြန်ပြီးစားထိုးချင်တာပဲဖြစ်အဲ့ဒီခါကျလို့ရှိရင်ကိုအခုထွင်းထားတဲ့ပုံလေးတွေကပြန်ပြီးတော့အသုံးဝင်လာမှာပါအဲ့တော့ကိုအနေနဲ့ဟိုစုရင်စုတလောက်ပို့ပြီးတော့အသုံးတဲ့မှာပေါ့နော်ဓာတ်ပုံစံဆိုလို့ရှိရင်ဓာတ်ပုံစံအကြီးဆိုရင်တော့ဒီဟာတွေကတော့မရှိမဖြစ်လို့ရပါတယ်အဲ့တော့ကိုရှိမှာဟိုလာကူတဲ့ပုံတွေမှာဆိုတချို့ကောင်းတဲ့ဟာလေးရှိတယ်လေကောင်းတဲ့ကြောင်းမှာဟိုအင်ကြီးလေးတွေတက်ရက်ဖြစ်နေတာမျိုးရှိတယ်နောက်တစ်ခါပုံစံကြနေတဲ့ပုံလေးဆိုကျွန်တော်တို့ကကိုလိုချင်တဲ့အပိုင်းလေးကိုဖြတ်ယူမှာခေါင်းဖြုတ်ချင်တယ်ဆိုရင်ခေါင်းလေးဖြုတ်ထားလိုက်ပေါ့ဒီလိုမျိုးကျွန်တော်တို့ပြန်ပြီးတော့ထွင်းလို့ရပါတယ်ဟုတ်ပြီနော်ဒါကတော့ကျွန်တော်တို့ပန်တူးရပြီးသားဆိုတော့တည်တည်ချာချာဟိုတကူတကကြီးတော့ကျွန်တော်ထွင်းမပြတော့ဘူးနော်အဲ့တော့ကိုရှိမှာဟိုလာကူတဲ့ပုံတွေပဲဖြစ်စေကိုမှရှိပြီးသားပုံလေးတွေမှာကျွန်တော်တို့ကောင်းတဲ့ဟာလေးတွေရှိရဆိုရင်ထွင်းပြီးတော့ယူထားပါပြီးသွားရင် A4 စာရွက်တွေခေါ်လိုက်ပါတော့ပြီးရင်အဲ့ဒီထဲကိုကျွန်တော်ထွင်းထားတဲ့ဟာတွေကျွန်တော်လိုက်ထဲစုထည့်လိုက်ပါပြီးရင်အဲ့ဒါလေးတင်ထားပါနော်ဟိုတကယ်လို့ကိုမှ PSD file နဲ့အများကြီးဖြစ်လာပြီဆိုလို့ရှိရင်ဟို state ထဲကိုတင်ထားတာမျိုးနောက်တစ်ခါအခွေတွေနဲ့ဗန်းပြီးတော့တင်ထားတာမျိုးကျွန်တော်တို့လုပ်ထားပေးပါ။ဘာကြောင့်လဲဆိုတော့ကွန်ပျူတာပြတ်သွားရင်ကိုတကူတကအပင်ပန်းခံပြီးထွင်းထားတဲ့ပုံတွေကပြတ်သွားလို့ရှိရင်အဆင်မပြေတော့ဘူးလေ။နောက်တစ်ချိန်ပြန်ရှာဖို့ကအဆင်မပြေတော့အဲ့တော့ state ဖြစ်စေအခွေတွေနဲ့ဖြစ်စေပေါ့ဒါလေးတွေထွင်းထားပြီးသားဟာလေးတွေတင်ထားပါ။ဟုတ်ပြီနော်။ state တောင်မှ vine ကတ်လို့ရှိရင်ဒီ state ကို format ချလိုက်ရင်အကုန်လုံးပြတ်သွားတာမျိုးရှိရလေ။အဲ့တော့အခွေထဲမှာကျွန်တော်တို့အမြဲတမ်းသုံးမဲ့ PSD file လေးတွေကျွန်တော်တို့တင်ထားပေးပါနော်။အရင်တော့မခတ်ပါဘူးဒီဟာတွေဆိုလို့ရှိရင်တပုံတွေကနေယူထားတာမဟုတ်ဘူးเนาะပုံတွေအားလုံးလိုက်ရှာပြီးသွားရင်ကိုလိုချင်တဲ့အပိုင်းလေးလိုက်ပြီးတော့တည်တည်ကြလေးထွင်းပြီးသွားလို့ရှိရင်ကျွန်တော်တို့ဒီမှာ A4 site တွေကိုခေါ်ထည့်ထားလိုက်ပါဟုတ်ပြီเนาะ A4 site တွေကိုအားလုံးကိုထွင်းထားတဲ့ပုံလေးတွေကိုစုထည့်ပြီးတော့ကျွန်တော်တို့တင်ထားလိုက်ရပါပြီเนาะအဲ့တော့ကျွန်တော်ဒီမှာဆိုလို့ရှိရင်နမူနာအနေနဲ့ပေါ့အမဖုန်းဆိုရင်လည်းဖုန်းပုံစံလေးတွေရှိမယ်ပေါ့ဒါလေးတွေကိုမထွင်းချင်ဘူးဆိုလို့ရှိရင်တခါတည်းကိုအားနေတဲ့ချိန်လေးတွေမှာဒါလေးတွေကိုထွင်းထားလိုက်ပေါ့နော်ဒါလေးကိုကျွန်တော်လိုက်သုံးပုံလောက်ပေါ့နောက်ခံ background ဟိုတယောက်နဲ့ရှိလို့ရှိရင်ထွင်းရတာလွယ်တယ်ကျွန်တော်ရှေ့မှာပြောခဲ့တဲ့ magic eraser 2နဲ့ကျွန်တော်တစ်ချက်တောက်လိုက်ရပြီပေါ့နော်ဒါလေးတွေကိုကျွန်တော်တို့စုထားလိုက်ပေါ့ control A control C ပြီးတော့ control V ဟုတ်ပြီနော်ပြီးဒါလေးပိတ်လိုက်ပြီးဒီဘက်ကအောင်လဲ control A control C control V ဒါ resolution မတူလို့ပုံလေးကသေးနေတာပါ control A control C control Tab control V ဟုတ်ပြီနော်အဲ့တော့အများကြီးစုထားလိုက်ပါအဲ့ဒါဆိုနောက်တစ်ချိန်ကျကိုကဖုန်းဆိုရင်ဖုန်းနဲ့ပတ်သက်တဲ့ PSD file တွေကိုတီးတန့်သွားပြီးထွင်းရမလို့တော့ဒီမှာကိုထွင်းထားပြီးသားတွေရှိတယ်အစင်းသင်းခေါ်ပြီးတော့သုံးလိုက်ရုံပါပဲဟုတ်ပြီနော်ဒါတော့ကိုတက်ပို့ပြီးတော့မြန်တာပေါ့နော်တူရလေးစုပြီးထွင်းပြီးတော့ဟိုတစ်ခုထဲမှာစုထားပါပြီးရင်ဒါလေး PSD file နဲ့တင်ထားလိုက်ပါရမှာနော်အဲ့တော့ကျွန်တော် line ပေါ်မှာတွေ့တဲ့ဒီလို PSD file တွေကလည်းဒါတို့အပင်ပန်းခံပြီးထွင်းထားတဲ့ဟာလေးတွေပေါ့နော်ဒါလေးတွေလည်းကျွန်တော်တို့အတွက်အသုံးတဲ့အတွက်ဒါလေးတွေလည်းတင်ထားပါနော်ဒါလေးလည်းတင်ထားပါဒီမှာဆိုအများကြီးပဲရှိတယ်နော်သပင်ပုံစံဆိုရင်တော့တခြားလေးတော့ထွင်းရမှာကိုလိုချင်တဲ့အပိုင်းလေးကိုတခြားယူလိုက်ပေါ့နော်အဲ့တော့ပြီးရင်ဒီလိုခန္ဓာကိုယ်တွေမှာခန္ဓာကိုယ်ကောင်းလေးတွေပါရှိတယ်ဆိုလို့ရှိရင်လည်းမျက်နှာနေရာကိုဖောက်ထားလိုက်ပေါ့နော်ဖောက်ပြီးတော့ခန္ဓာကိုယ်ပဲယူထားလိုက်အဲ့ဒါဆိုရင်မျက်နှာတွေပါလဲတဲ့အခါမှာကျွန်တော်တို့အဆင်ပြေပါလိမ့်မယ်ဟုတ်ပြီနော်โอเคကိုရှိမှာဟို accessory များရှိရင်ပိုကောင်းတယ်နော်ဒါဆိုကျွန်တော်ရလောက်မှထင်ပါတယ်နော်ဒီဘက်တော့ကျွန်တော်အထွေထူးလုံးမပြတော့ဒါလေးကတော့ကိုယ့်အကိုနောက်ပိုင်းလောက်ရမယ်အပိုင်းလေးပေါ့နော်โอเคဒါဆို layer ခွဲထုတ်တဲ့အပိုင်းလို့လည်းပြောလို့ရတယ်ပုံလေးတွေထွင်းပြီးတော့စုထားတဲ့အပိုင်းလို့လည်းပြောလို့ရပါတယ်ကြာမနော်
โอเคဒါလေးကိုလည်းကိုယ့်အကိုအချိန်ရရင်အားရင်အားတယ်လို့ပေါ့မဖုန်းဆိုဖုန်းတက်တက်အင်ကြီးဆိုအင်ကြီးတက်တက်ခန္ဓာကိုယ်ဆိုခန္ဓာကိုယ်တက်တက်ကလေးနဲ့ပတ်သက်တာဆိုကလေးနဲ့ပတ်သက်တာတက်တက်ပေါ့နော်အဲ့လိုမျိုးလေးစုထားပါကိုယ်အနေနဲ့ပြန်ရှားတာလည်းလွယ်တော့ပြောတော့တွေထားလို့ရှိရင်အဆင်မပြေတော့ဘူးလေရမှာနော်โอเคအဲ့ဒါလေးကိုလည်းအချိန်ရရင်စမ်းကြည့်ပေးပါမရတာရှိရင်ကျွန်တော်ပြောပါနော်โอเคအဆင်ပြေပါသေးခင်ဗျာ